အဘိုးအိုကညောင်ပန်အောက်ကမြေကြီးထဲကနေဆွေးနေတဲ့တက်တာအိုးတစ်လုံးကိုတိုးထုတ်လိုက်တယ်။အားလုံးကဘာများပါမလဲလို့စိတ်လှုပ်ရှားစွာရက်ကြည့်နေကြတာပေါ့။အဘိုးအိုကတက်တာအဖုံးကိုဖွင့်လိုက်တဲ့အခါအထဲမှာရွှေရီငွေတွေမဟုတ်ဘူးဗျာ။ဘသူမှမထင်ထားတဲ့ပစ္စည်းတစ်ခုထွက်ပေါ်လာခဲ့တယ်။အဲ့ဒါကတားရီစုပ်တွေနေပတ်ထားတဲ့စာအုပ်အိုကြီးကအုပ်စာအုပ်ကြီးကဟောင်းနှွမ်းနေပြီမဲ့တေးတေးတတလေးထိမ့်သိမ်းထားတာကိုကြည့်ချင်အားထက်တံပိုးထားရတဲ့ပစ္စည်းဆိုတာထင်ရှားနေတယ်။အဘိုးကစာအုပ်ကိုတယူးတရကင်ပြီးမျက်ရည်တွေဝဲနေတဲ့မျက်လုံးတွေနဲ့တရွာလုံးကိုဝေ့ကြည့်လိုက်တယ်။ပြီးတော့ဩဇာတိတ်ကမပါတဲ့အတန်နဲ့တိုးတိုးလေးပြောလိုက်တယ်။ဒီစာအုပ်ကငါတို့အညာရဲ့သမိုင်းငါတို့ရွာရဲ့အသက်အားလုံးကနားမလည်နိုင်တဲ့မျက်နှာတွေနဲ့တယောက်ကိုတယောက်ကြည့်နေကြတယ်။အသက်ဆိုတာဘာကိုဆိုလိုတာလဲဒီစာအုပ်ကဘာကြောင့်အသက်ဖြစ်ရတာလဲအဘိုးကစာအုပ်ကိုဖြည်းဖြည်းချင်းဖွင့်လိုက်တော့စာရွက်တွေကဝါညစ်ညစ်အထဲမှာပုံဆွဲလက်ရာတွေရှေးဟောင်းပစ္စည်းတွေရဲ့ပုံတွေစလုံးတွေကလည်းဘယ်ခိကစားတွေလည်းမသိဘူးထူးဆန်းနေတယ်အဘိုးကအဲ့ဒီစာအုပ်ထဲကစာတစ်ပိုက်ကိုလက်ညှိုးထိုးပြီးရွာသားတွေကိုပြလိုက်တယ်ဒီစာအုပ်ထဲမှာဘိုးဘေးတွေကငါတို့ကိုအနှံခဲ့တဲ့ဂတိတစ်ခုရှိတယ်ရွာပြက်လေဒီဂတိမပြတ်ရဘူးတဲ့အခုငါတို့ရွာပြက်ခဲ့ပြီဒါပေမဲ့ဒီဂတိကိုတော့ငါတို့ဘလို့မှမဖြတ်နိုင်ဘူးအဲလိုပြောပြီးအဘိုးကရွာကိုဝိုင်းပြီးလောက်ကျွမ်းနေတဲ့မီးတောက်တွေဖျက်ဆီးခံထားရတဲ့အိမ်တွေကိုကြည့်ပြီးအဲ့ဒီအချိန်မှာပဲအဝေးကနေကားတန်တချို့နဲ့လူအုပ်တန်လိုတိုးတိုးလေးကြားလိုက်ရတယ်အညာရဲ့တိတ်ဆိတ်တဲ့ညမှာအဲ့ဒီအတန်ဒီကပိုပြီးထူးခြားနေတယ်ရွာသားတစ်လောက်ကလမ်းမဘက်ကိုလှမ်းကြည့်လိုက်ပြီးမျက်လုံးပြူးသွားတယ်ဟိုမှာကားတွေလူတွေလည်းအများကြီးပဲအားလုံးကလှည့်ကြည့်လိုက်တော့လာရောင်အောင်မှာမင်းမြတ်တဲ့ကားအစီးလိုက်လူအုပ်ကြီးတစ်ခုကသူတို့ရွာဘက်ကိုဥတီပြီးရောက်လာနေတာကိုတွေ့လိုက်ရတယ်သူတို့ကဘသူတွေလဲဒီအချိန်မှာဘာလာလောက်ကြတာလဲအဖိုးအိုရဲ့မျက်လုံးထဲမှာတော့စိုးရိမ်မှုနဲ့ဆုံးဖြတ်ချက်တွေရောထွေးနေတာကိုရှင်းရှင်းလင်းလင်းမြင်လိုက်ရတယ်သူကစာအုပ်ကြီးကိုရင်ဘတ်မှာတင်းတင်းဖတ်ပြီးရွာသားတွေကိုညောင်ပင်အောက်မှာအမိန့်တစ်ခုပေးလိုက်တယ်ဘသူကမှစကားတစ်ခုမှမပြောနဲ့ဒီစာအုပ်ထဲကလူ့ဝှက်ချက်ကိုသူတို့သိလို့မဖြစ်ဘူးဒါဆိုအဘိုးအိုကာကွယ်ခြင်းနေတဲ့လျှို့ဝှက်ချက်ကဘာလဲအခုရောက်လာတဲ့လူအုပ်ကြီးကရောဘသူဒီလဲသူတို့ဒီစာအုပ်ကိုလာရှာတာများလားအပိုင်းတော့မှာအညာမီဘော်ကဒီလျှို့ဝှက်စမ်းကြတဲ့ဇလန်းဘလို့ဆက်ဖြစ်မလဲဆိုတာစက်ချီ